ပြီးခဲ့တဲ့မေလ17ရက်နေ့ကစကိုင်းတိုင်းမြစ်မှုမြို့နယ်လက်ထုပ်တော်ကြီးရွာမှာဒေသခံ33ဦးကိုစစ်ကောင်စီတပ်ကအစုလိုက်ပြုံလိုက်တပ်ဖြတ်ခဲ့ပါတယ်။လက်နက်ပြည့်စုံကင်ဆောင်ထားတဲ့စစ်ကောင်စီတပ်ဖွဲ့ဝင်အင်အား100ခန့်ဟာမျိုးသမီးတဦးနဲ့ရဲစုံမျိုးသား32ဦးစုစုပေါင်း33ဦးကိုလက်ထုပ်တော်ရွာဖုန်ကြီးကျောင်းဝင်းထဲမှာရရက်ဆက်ဆက်တပ်ဖြတ်ခဲ့တာဖြစ်ပါတယ်။အစုလိုက်ပြုံလိုက်တပ်ဖြတ်ခံရမှုဘလို့ဖြစ်ခဲ့တာပါလဲ။လက်ထုပ်တော်ရွာဟာမြစ်မှုမြို့နောက်ဘက်12မိုင်ကွာမန္တလေးမုံရွာကမ်းလမ်းမကြီးဘေးမှာရှိပါတယ်။လက်ထုပ်တော်ရွာရဲ့မြောက်ဘက်2မိုင်ကွာမှာစစ်ကောင်စီတပ်ဆွဲထားတဲ့စစ်စခန်း3ခုအနည်းဆုံးရှိပါတယ်။နိုင်ရီကန်ကျေးရွာ၊ဂွေးမင်တော်ကျေးရွာနဲ့မန္တလေးမုံရွာကမ်းလမ်းပေါ်ကမြင်းမှုလမ်းခွဲတို့မှာစစ်သားတွေတပ်ဆွဲပါတယ်။မေလ10ရက်နေ့ညပိုင်းမှာချောင်းဦးမြို့နယ်နိုင်ရီကန်ကျေးရွာစစ်စခန်းကစစ်သား100ခန့်လက်ထုပ်တော်ရွာဘက်ကိုလာနေတယ်လို့ကျေးရွာကာဝေးအဖွဲ့ကသတင်းရပါတယ်။ရွာသားတွေကိုအမြန်တိမ်းရှောင်ကြဖို့ခရမှုတ်ပြီးသတိပေးခဲ့ကြပါတယ်။အများစုကထွက်ပြေးခဲ့ကြပေမဲ့အချို့ကတော့ရွာရှိပိုင်းနဲ့ရွာနောက်ပိုင်းကဖုန်ကြီးကျောင်းတွေထဲမှာတိမ်းရှောင်နေခဲ့ကြပါတယ်။အစုလိုက်ပြုံလိုက်အသက်ခံလိုက်ရသူတွေဟာဖုန်ကြီးကျောင်းမှာကျန်နေခဲ့ကြသူတွေဖြစ်ပါတယ်။ဟိုဝင်းစီးတာကတော့မနက်9နာရီလောက်မှဝင်းစီးတာပါ။ကာကွယ်တပ်ဖွဲ့ကကြည့်ရောကာကွယ်တပ်ဖွဲ့ကနေပြောချက်ရကြခရတုတ်ပြီးထုတ်တာ။ဟုတ်ကဲ့ထုတ်တဲ့ချိန်မှာတချို့ပြည်သူတွေကတော့တောင်းတဲ့ရှောင်ကြတိမ်းကြမို့ဗျာ။ကိုတို့ပြည်သူတွေကတော့ဘိုးကြီးဖော်ကြီးတွေလူနေကြရလေးပြတော့ဒီမှာကျောင်းမှာရောရောဖုံးကျောင်းမှာပေါ့အခုကကျောင်းမှာရေးဆောင်တဲ့ပြည်သူတွေကိုဖမ်းပြီးတော့အခုကတော့ရောက်ကြလိမ့်မယ်လို့ညအကုန်တက်လာတာမေလ7ရက်နေ့မနက်စောပိုင်း9နာရီလောက်မှာလက်ထုပ်တော်ရွာကိုစစ်သားတွေစီးနှင်းရောက်လာပြီးနေအိမ်တွေကိုအရင်မီးရှို့ပါတယ်အဲ့ဒီနောက်ရွာသားတို့တိမ်းရှောင်နေတဲ့ဖုံးကြီးကျောင်းတွေကိုဝင်ရောက်စီးနှင်းပါတယ်ရွာရှိဘက်ကဖုံးကြီးကျောင်းမှာလူ90လောက်ပုန်းနေပြီးနောက်ဘက်ကျောင်းမှာတော့အရေအတွက်အတိအကျမသိရပေမဲ့မများဘူးလို့သိရပါဗျ။အသက်38နှစ်အရွယ်ကိုကံကောင်းဟာရွာအရှိဘက်ကဖုန်ကြီးကျောင်းမှာပုန်းနေတဲ့လူ90ဝန်းကျင်နဲ့ကတူပါစစ်သားတွေဖုန်ကြီးကျောင်းကိုဝင်လာချိန်မှာဂရင်တစ်ခုအောက်ကိုတူဝင်ပုန်းခဲ့ပါဗျ။ယူနီဖောင်းဝတ်စစ်သားတွေနဲ့ဂျင်းပေါင်းမီဝတ်ထားသူတွေရဲ့ခြေထောက်ကိုကိုကံကောင်းမြင်နေရပါဗျ။သူ့ကိုတော့စစ်သားတွေသတိမထားမိခဲ့ကြပါဘူး။စစ်သားတွေကကြေးပါကာဝေးဖွဲ့ခေါင်းဆောင်ဗမာလဲ PDF တွေဗမာလဲလက်နက်တွေဗမာလဲလို့ကျွာသားတွေကိုဇက်တိုက်မင်းနေတာကိုကံကောင်းကြားနေရပါတယ်ဖုန်းကြောင်းပေါင်းဝင်ရလာပြီဆိုတော့မြင်တော့မဟုတ်ကျွန်တော်ကတိတ်ပြီးတော့ဒီတိုင်းနေတော့ပတ်ပါလေးပြီးတော့မကန့်နိုင်လို့ဆိုတော့ခရင်းအောင်ဘုန်းဘုန်းသာအဲဒီလိုတော့မမြင်အောင်သူတို့ပြောရတယ်ကတော့ကြားနေတာကျွန်တော်ကခရင်းအောင်မှဆိုတော့ဒီသူတို့ကဖတ်တာတော့မြင်လို့သူတို့ချောက်တွေကတော့လမ်းလျှောက်နေတာမြင်ရပြသူပြောတာတော့ဒီမှာရောက်လာတော့ဒီကျွာမှာပေါ့နော်သားတို့ဘုန်းကြီးကျောင်းထဲမှာလူလူစုပြီးကြည်ရတဲ့လူမျိုးရပါတော့။အဲ့ဒါကအဲ့လိုမျိုးတော့ရွာမင်းတယောက်ကပြန်ဖြေတယ်။တနက်တန်းကြာလို့ကြောက်လို့မလို့ဒီမှာလာနေတာပေါ့နော်။ဒီတော့ဆိုတော့သူကဒီတော့ညာလို့ဆက်နေနေရဲ့ရွာကြီးကဒီမှာလည်းမဖြေဘူး။ဒီလူကြီးကကြောက်ကြတယ်သူကပြေးပြေးရမယ်ပေါ့လေ။ငါတို့ဒီလာတော့မှမျိုးရောမိုင်းနေနေတာမျိုးရကပြေးလို့ဆိုဒီမိုင်းကဆွဲလာစင်တာတော့မျိုးပြေးပြေးရမယ်။အမှန်တိုင်းပြောပေါ့။အမှန်တိုင်းမပြေးဘူး။ဒီလိုမျိုးကြီးကပြတ်တာပေါ့။အဲ့ဒါဒီကတော့ပြောရွာရှိဘက်ဖုန်ကြီးကျောင်းမှာရှိနေတဲ့လူ90လောက်ဟာစစ်သားတွေရဲ့မေးခွန်းကိုမဖြေကြတဲ့အတွက်အဲ့ဒီထဲကမျိုးသား20ကျော်ကိုခေါ်ထုတ်ပြီးဖုန်ကြီးကျောင်းဝင်းထဲမှာပဲတနက်နေ့ပြစ်တက်လိုက်ကြပါတယ်။ဖုန်ကြီးကျောင်းမှာတင်းရှောင်ကြသူအများစုဟာမိသားစုဝင်တွေဖြစ်တာကြောင့်အသက်ခံရသူတွေဟာသူတို့ရဲ့ဇနီးတွေတွေသမီးတွေရှိမှပဲပြစ်တက်ခံလိုက်ရတာဖြစ်ပါတယ်။ရှေ့တော့အကြလေးတွေအရောအကုန်လုံးရကြလေးမှန်နေတာအကုန်လုံးအပြင်ဆက်ကြကြတယ်ပေါ်ပြီးတော့အားလုံးပေါင်း29ယောက်ရှိတာ29ပါတော့အကုန်လုံးအပြင်ဆက်တာဒီဆက်ရောအနောက်နှစ်ယောက်ပဲခင်ရောက်ဝင်ပုံတို့ချမ်းပြီးတာ29ယောက်ကတော့ဒီအကုန်လုံးပြည့်တက်သွားတယ်ဖြည့်လက်တက်မှလည်းမဖြည့်လက်တက်မှလည်းပြည့်နေကြတော့မဖြည့်တော့ဘူးဒီအကုန်လုံးတက်တာလေအဲ့တော့ဒီအတွင်းရရင်အတန်နဲ့ကြားနေရတာသူတို့ပြောရဆိုရပြောတော့အတန်နဲ့ကြားနေတာငင်းကအမြင်ရောသောအခုံကြောင်တိုက်ချဲမှာဆိုတော့လေဟုတ်ကဲ့ဒီမှာခိုးထုတ်သွားဆိုတော့သူတို့အတော်ကြီးပဲကြားနေတာမမြင်အောင်တရားဟာမတည်လို့မဟုတ်တော့မှအဲ့ဒီတရားကိုမတည်လို့တော့မှဒီကောင်လုံရမတည်ဘူးဆိုတော့ဟောက်တဲ့ခေါင်းတည်ပြီးတစ်ချက်ပြစ်သွားလိမ့်မယ်စစ်သားတွေဟာနနက်9နာရီဝင်းကျင်မှာအမျိုးသမီးတွေကိုတရားခံအဖြစ်ဖမ်းခေါ်သွားပါတယ်အဲ့ဒီထဲမှာကိုကံကောင်းရဲ့ဇနီးလည်းပါသွားပါတယ်ကိုကံကောင်းလည်းပုံနေရာကထွက်လာပြီးပြေးပါတယ်ကျွာနောက်ဘက်ဘုံကြီးကျောင်းမှာစစ်သားတွေကလူပြန်စုပြီးပြန်ထွက်သွားချိန်မှသာတရားခံဖမ်းထားတဲ့အမျိုးသမီးတွေကိုပြန်လွှတ်ပေးခဲ့ပါတယ်။ကျွာရွာဘုံကျောင်းကိုလူတွေတက်ပြီးတော့ဒီရွာဘုံကျောင်းကကိုတရားမှမရှိတော့အနောက်ဘက်ကကျွာ
ပြန်လူစွာနဲ့ရှုပ်ရင်ပြန်ဆုံရင်ဆုံရင်ကကိုအနောက်မှာအနောက်ဖုန်းကြောင်းမှာကိုလူရှိရင်တက်တယ်တော်တော်များရတာအများကြီးမဲဆိုပြောတာပဲတကယ်တော့နောက်မိမလည်းဒီပါတော့ရသူကလူပါလာဆိုသူကဒါရန်ပုံနဲ့သူခေါ်သွားတော့လေပါလာသူတွေ့ကြလို့နော်တည်ရတာအပြောင်းတော့လေဖုန်းကြောင်းထဲမှာနောက်ပြီးကလုံးစုပြီးတော့နိုင်ရတဲ့ပြန်သွားတယ်အဲ့တိုင်းသူပြောတာလေတနက်နေ့ပြသက်ခံလိုက်ရတဲ့မျိုးသား20ကျော်ထဲမှာကံကောင်းထောက်မစွာအသက်ဘေးကလွတ်မြောက်ခဲ့သူတူဦးလည်းရှိပါတယ်ခေါ်ထုတ်ခံရတဲ့မျိုးသားတွေကိုစစ်သားတွေကတစုတည်းထိုင်ခိုင်းထားတာပါပြီးတော့တနက်တန်တွေစူညံသွားပါတယ်တနက်တန်ကြောင့်မြေကြီးပေါ်ထိုးဝစ်လိုက်ခြင်းမှောင်လဲသွားတဲ့သူ့ကိုယ်ပေါ်တရွာသေးသားတွေရဲ့ရုပ်ကျိုးပြက်ခန္ဓာကိုယ်တွေပြိကျလာတယ်လို့သူကပြောပါတယ်ဦးကြီး40ကျော်ရော80ကျော်80ကျော်ရောနောက်ဆုံးခေါ်ရလေးချက်တဲ့ဘိုးတော်ကြီးထွက်ခိုင်းရတာပဲအဲအဲ့ဒါကြီးကိုချမ်းသာလို့ယောက်ျားမှန်ကကိုယ်ထွက်ရတာပဲဝီးဘူးကျောင်းရဲ့ชีวิตเนี่ยตาลีอ่ะวีจ้องน่ะไม่วีอ่ะหัวเราะบ่เว้ยวะลุงตะเปียนไม่ชี้ไม่ชี้หรอกเนาะพวกเซฟพอยต์อ่ะเราตะเซฟพอยต์อยู่แล้วเตยว่าลายเนี่ยวีนี่อยู่แล้ววีอยู่แล้วลายเนี่ยเป็ดอยู่แล้วว่ะพี่เนี่ยคนเนี่ยมีจริงเนี่ยกัดตัวล่ะเว้ยอาจารย์น่ะถ้าเราชื่อตูยูราปิดตาแล้วเบยปิดตูเบยว่ะพี่เนี่ยตัวเราไม่ปิดหรอกอ่ะพี่ซ้อมๆถ่ายกันยูยูซ้อมๆถ่ายกันเนี่ยก็บ่ไอ้ก๋องไอ้ก๋องงูอยู่แล้วงูเตี่ยวไปแล้วตูคุยอยู่แล้ววีย่าล่ะเว้ยล่ะဟုတ်ကဲ့အဲ့ဒါတကအောက်ဆုံးရောက်သွားတယ်ကျန်တာမပြီးတော့အများနဲ့ကက်ပေါ်တော့ကူညောဆိုကြောက်လဲကြောက်လို့ဝမ်းအမောက်ပြဲတော့ဒီကအောက်ကနေအပြက်ကိုမှန်မှန်မရှိရဲတာပဲဒီနေ့ကကိုကူတော့ပေလူတို့ကိုသဘောထားရတယ်ပါပဲသူဟာမေမျောသွားခဲ့ပါတယ်လောင်းပုံတွေကိုမီးရှို့မယ်ဆိုရင်သူလဲတင်ဆုံးနိုင်ခြင်းရှိပါတယ်စစ်သားတွေထွက်သွားပြီးနောက်ဘုန်းကြီးကျောင်းထဲကြံခဲ့တဲ့အမျိုးသမီးတချို့ကအလောင်းတွေကိုစစ်ဆေးတဲ့အခါသူ့ကိုမတည်သေးမှန်းသိသွားလို့ထွက်ပြေးဖို့ပြောခဲ့ကြပါတယ်မင်းတို့ကဒီဆိုရဒီပေါ်ရဆွဲခေါ်တယ်ရခေါ်ခေါ်သွားပြလက်လန်အဲ့ကြမှာဒီကောင်ကဟိုအပြည့်လှုပ်ပြရဆိုတော့ခါဆွဲခေါ်တာလည်းပြောတာပဲသူကတော့ခုမှဘဒီပေါ်ရသူကခုမှပြတာကမင်းလေလေလူတယောက်ကဆွဲထွေးသွားတယ်ထအောင်သွားပြီးတော့ညအဲ့အချိန်မှာလည်းကိုယ့်ရဲ့ကာယကြီးဖြစ်နေတာတဲ့အကုန်လုံးတွေးနေတယ်ပတ်ချပေါက်လို့ပေါ့လေတင်းညဒီကောင်ဘလူးညမ်းနဲ့အကျော်ညဆန့်ထားတာမသိဘူးဆိုအဲ့ဒီစီးတော့တန်းတန်းရစားကြည့်တာတဲ့ဒရီရောဝါပြီလားပေါ့ဗျာအဲ့ရဆိုတော့သူပြောတာကလည်းလည်းကြားတော့သူကလည်းသူကပြောတာကိုကြားတယ်လေမင်းပြီးတော့ပေါ့ဟုတ်ကဲ့ညာကြီးအဲ့ဒါဆိုညာကြီးပြီးခိုင်းလို့မလို့ပြီးလိုက်တာစစ်သားတရားခန့်ဘာလို့လက်ထုတ်တော်ရွာကိုဝင်စီးတာပါလဲအခုလို့ဆုလိုက်တက်ဖြတ်မခံရခင်ကလက်ထုတ်တော်ရွာနားမှာစစ်သား၃ဦးနဲ့စစ်တပ်အရာရှိတို့ပြစ်တက်ခံရဘူးပါတယ်အဲ့ဒီစစ်တပ်အရာရှိဟာစစ်မှုထမ်းဖို့တာဝန်ပြန်ပေးခံရတဲ့အသက်60ကျော်ပင်စင်စားတဦးပါဒေသခံတွေနဲ့ကာဝေးရေးအဖွဲ့ရဲ့ပြောဆိုချက်အရစစ်တပ်ဟာအဲ့ဒီတိုက်ခိုက်မှုကိုမချေနှက်လို့ကြေးဝါပကဖခေါင်းဆောင်ကိုလာရှာတာဖြစ်ပါတယ်ဘုန်းကြီးကျောင်းတွေကိုဝင်စီးနေစဉ်ကလည်းမောင်ညံပမာလဲလို့စစ်သားတွေကတွင်တွင်မေးကြပါတယ်ကြေးဝါသားတွေကဘသူမှထုတ်ဖော်မပြောတဲ့နောက်မှာအခုလိုအသက်ခံကြရတာပါငကိုရလေးကျွန်တော်ကနာမည်ထွက်ထားတယ်ဆိုတော့အဲ့မှာကျွန်တော်ရင်ကျုံတော့လာတော့ညာဆင်းနေတို့တော့ရေဘူးသားကိုရောက်နေပြီဆိုတော့ကျွန်တော်တင်းရတော့အဲ့မှာရွာတဲ့ကိုကျွန်တော်အရေးပေါ်ခရာတုတ်တာထွက်ကြပါကြီးကြီးထွက်ကြပါလုံးဝရွာတဲ့ကိုမနေတော့နဲ့လွတ်ရပြေးတော့ကျွန်တော်ကကာကိုကြီးကောင်းဆောင်ဆိုတော့အကိုရေကျွန်တော်တက်နိုင်တဲ့လောက်ကအဲ့လောက်ပဲတက်နိုင်တယ်ကျွန်တော်သူတို့ကားပြီးတော့တက်နိုင်တယ်လောက်တိုက်မယ်မတိုက်နိုင်ရင်တော့ကျွန်တော်ပြည်သူတွေလွတ်အောင်ထုတ်မယ်ဆိုတဲ့အတွေ့အကြုံကျွန်တော်တော့ဒါပဲကျွန်တော်ထုတ်တယ်ဟိုကျွန်တော်ကညီမလေးစိတ်မကောင်းနေဖြစ်နေရရစစ်တဟာရွာရှိဘက်ဘုန်းကြီးကျောင်းမှာမျိုးသား25ဦးရွာနောက်ဘက်ဘုန်းကြီးကျောင်းမှာ9ဦးနဲ့ကျေးရွာအတွင်းလမ်းမှာ2ဦးတို့ကိုတက်ဖြတ်ခဲ့ပြီးရွာတွေကနေအိမ်တွေကိုမီးရှို့တဲ့အခါဖွားဦးတို့မီးလောင်သေဆုံးသွားပါတယ်စုစုပေါင်း33ဦးသေဆုံးခဲ့ပါတယ်ရွာရှိဘက်ဘုန်းကြီးကျောင်းထဲမှာအသက်ခံရသူတွေအထက်က2ဦးဟာအသက်မသေးသေးလို့ဆေးရုံကိုပို့ဝင်မဲ့လမ်းမှာပဲ2ဦးကသေဆုံးသွားပါတယ်အသက်ခံရသူတွေအထက်မှာအသက်18နှစ်မပြည့်သေးတဲ့73နှစ်အရွယ်ယောက်ျားလေး2ဦးအသက်60မှ80ကျော်အဖိုးအိုး4ဦးပါဝင်တယ်လို့ဒေသခံကာဝေးအဖွဲ့ဝင်2ဦးကပြောပါတယ်ဘုန်းကြီးကျောင်းတွေပြပုံတွင်စစ်တပ်ရဲ့အစုလိုက်ပြုံလိုက်တပ်ဖြတ်ခံရသူတွေရဲ့အမည်အသက်နဲ့အခြားသေးစိတ်အချက်လက်တွေကိုအတိပြုနိုင်မှုစုံစမ်းနေဆဲဖြစ်ပါတယ်။လက်ထုတ်တော်ရွာအစုလိုက်ပြုံလိုက်တပ်ဖြတ်မှုကိုကျူးလွန်ခဲ့တာဘသူတွေပါလဲ။မြို့သားညီညီဝေးစုရ NUG ကတော့ဒီတပ်ဖြတ်မှုဟာလူသားမျိုးနွယ်ပေါ်ကျူးလွန်တဲ့ရာဇဝတ်မှုဖြစ်တယ်လို့မေလ12ရက်နေ့မှာသတင်းထုတ်ပြန်ပါတယ်။စစ်ကောင်စီလက်အောက်ကချင်းမြန်တပ်မဌာနချုပ်33ရဲ့အမှတ်73ချင်းမြန်တရင်အမှတ်909စစ်မြေပြင်အင်ဂျင်နီယာတရင်အမှတ်96ထောက်ပံ့တဲ့စစ်တွေရဲ့တရင်တို့နဲ့စစ်မှုထမ်းဟောင်းတွေနဲ့ဖွဲ့စည်းထားတဲ့ပြူစောတိတပ်ဖွဲ့ဝင်တွေကကျူးလွန်ခဲ့တယ်လို့ထုတ်ပြန်ထားပါတယ်။ဒီဖြစ်စဉ်နဲ့ပတ်သက်လို့စစ်ကောင်စီကသတင်းထုတ်ပြန်ခြင်းမရှိသလိုစကိုင်းတိုင်းပြောခွင့်ရလူမှုရေးဝန်ကြီးဦးညွန့်ဝင်းအောင်ကိုမြန်မာနောက်ကဆက်တွယ်ပေးမဲ့ဖြေဆိုခဲ့ခြင်းမရှိပါဘူး။ရဲသားအစိုးရကိုဖြုတ်ချပြီးအကြမ်းဖက်အာဏာသိမ်းယူခဲ့တဲ့စစ်ကောင်စီဟာနိုင်ငံနှံ့ကဆန့်ကျင်သူတွေကိုတုံ့ပြန်ရမှာလက်ထုတ်တော်ရွာဖြစ်ရအပါဝင်
အစုလိုက်ပြုံလိုက်တက်ဖြတ်မှုများစွာကိုမချခဏကျွလွန်နေပါတယ်ခင်ဗျာ။